ကရင်ပြည်နယ်အတွင်းယခုနှစ်မှာစာကြည့်တိုင်းအသေးခုနှစ်တိုင်းတိစောက်ဖွင့်လှစ်သွားမှာဖြစ်ပြီးဖန်မြို့တယ်တွင်လေးတိုက်ဖွင့်လှစ်ရန်ရထားဆောင်ရွက်လျက်ရှိရာယမနေ့နံနက်ပိုင်းကတတိယမြောက်စာကြည့်တိုင်းဖွင့်ပွဲအနေဖြင့်ဖအံမြို့နယ်ကောက်ကြိုက်ဖအုံကြီးဝါအုပ်စု၌အောင်တုခစာကြည့်တိုင်းတိဖွင့်ပွဲကိုအဆိုပါစာကြည့်တိုင်းတိတည်နေရ၌ကျင်းပပြုလုပ်ခဲ့ပါသည်အဆိုပါစာကြည့်တိုက်တဲ့ကိုမြန်မာနိုင်ငံစာကြည့်တိုက်များဖွံ့ဖြိုးတိုးတက်ရေးပူးပေါင်းဆောင်ရွက်မှုကော်မတီရဲ့မတီထောက်ပံ့ငွေ7,350,000ပြည်သူလူထုထက်ဝင်လူထံငွေ7,300,000စုစုပေါင်းကုန်ကြငွေ7,180,000ဖြင့်တိစောက်ဖွင့်လှစ်ခဲ့ခြင်းဖြစ်ပြီးဖွံ့ဖြိုးခန္ဓာတွင်ကင်းပြင်းတဲ့ဝန်ကြီးချုပ်ဦးစောမြည်ဦးကယနေ့အချိန်တွင်စာကြည့်တိုက်များနဲ့စာအုပ်စာပေများဟာမိမိတို့လက်လန်းမိသောနေရာများတွင်တည်ရှိနေပြီးမို့အလွယ်တကူလေ့လာဖတ်ရှုနိုင်ကြောင်းစာကြည့်တိုက်များဟာလူထံစားမဲ့၍အသက်ကြီးငယ်မဲ့၍လူမျိုးဘာသာမခွဲကြဘဲဗဟုသုတရှာမိရနေရာတခုလည်းဖြစ်တဲ့အတွက်ကြောင့်စာကြည့်တိုင်းမှာစာအုပ်စာပေများကိုဖတ်ရှုပြီးဘဝတိုးတက်အောင်မြင်အောင်မိမိတို့ရဲ့အနာဂတ်မျိုးဆက်သစ်လူငယ်များကိုလည်းအစဉ်အမြဲစာပေဖတ်ရှုလေ့လာနိုင်အောင်စာဖတ်များအောင်တိုက်တွန်းကြစီလူကြောင်းပြောကြားခဲ့ပါတယ်စေတနာရှင်အထူးရှင်များကပြည်내ဝန်ကြီးချုပ်ထံအောင်တုခစာကြည့်တိုင်းငွေပရိသတ်ပင်အတွက်ငွေကျပ်330,000ကိုပေးအပ်လှူဒန်းကြရာပြည်내ဝန်ကြီးချုပ်ကဂုဏ်ပြုမှတ်တမ်းလွှာများပြန်လည်ပေးအပ်ပြီးကရင်ပြည်내စာကြည့်တိုင်းများဖောင်ဒေးရှင်းမှတာဝန်ရှိသူများကလူမှုရေးဝန်ကြီးထံအောင်တုခစာကြည့်တိုင်းအတွက်စာအုပ်စာဆောင်များကိုပေးအပ်လှူဒန်းရာပြည်내ဝန်ကြီးချုပ်ကဂုဏ်ပြုမှတ်တမ်းလွှာများပြန်လည်ပေးအပ်ခဲ့ပါသည်အဒီနောက်ပြန်ကြားရေးနဲ့ပြည်သူ့စစ်ဆေးရေးဦးစီးဌာနပြည်내ဦးစီးမှုဦးမောင်မောင်ကစာကြည့်တိုက်တိစောက်ဖွင့်လှစ်မှုနဲ့ပတ်သက်၍ရှင်းလင်းတင်ပြပြီးဖန်ခရံဦးချုပ်ရေးမှုကစာကြည့်တိုက်နှင့်ပတ်သက်သောစာရွက်စာတမ်းစာအုပ်စာဆောင်နှင့်ပြည်ပေါ်ကများကိုစာကြည့်တိုက်ကော်မတီထံလွှဲပြောင်းပေးအပ်ကစာကြည့်တိုက်ကော်မတီဝင်ရမီရဖတအူးကကျေးဇူးတင်စကားပြန်လည်ပြောကြားခဲ့ပါသည်အဒီနာပြည်내ဝန်ကြီးချုပ်နှင့်တာဝန်ရှိသူများဟာစာကြည့်တိုက်အဆောက်အဦအမွေးနှစ်သားရေးများပတ်ဖြန်းပေးကြပြီးစာကြည့်တိုက်အတွင်လက်လက်ကြီးရှိ၍တာဝန်ရှိသူများအားလိုအပ်သည့်များမှာကြခဲ့ပါသည်ဆက်လက်ပြီးတော့ပြည်내ဝန်ကြီးချုပ်နှင့်တာဝန်ရှိသူများဟာအခြေခံပညာထပ်တန်းကြောင်းခွဲဖုံအောင်ကော့ကြိုက်ကြောင်း၌တိဆောက်ဆဲကြောင်းဆောင်တဲ့အားလက်လက်ကြီးရှိစစ်ဆေးပြီးတာဝန်ရှိသူများအားလိုအပ်သည့်များမှာကြကအထွေထွေအသုံးစိတ်ငွေကျပ်3,000,000ကိုကျောင်းဆရာမကြီးထံထောက်ပံ့ပေးခဲ့ကြောင်းသိရှိရပါသည်ဒီသတင်းကိုခရိုင်ပြည်ဆက်ကရိုက်ကူးပေးပို့တာဖြစ်ပါသည်